လို့ပြောမယ်ကျုံခဲ့ဘူးပါလေအနေချင်းပါတော့အဲ့တော့ကိုကိုရောလေးတင်းညတော့ဘယ်လိုဖြစ်ကြော်ခဲ့ရလဲကြောက်ကြောက်တယ်ဟောရှိရယ်ဆိုလို့ရှိရင်ဒါတင်ခန်းစာပါပါဘယ်လိုညာရေးဖို့လာကြည့်ရလဲဒီကားလေအာဒါရှောင်းရန်ရှားရန်နေပါတော့ထရိလာကြည့်ဘွားကြီးထရိလာထဲမှာဆိုလို့ရှိရင်လေအာဟိုဟိုဟို presentation လေးရာလေးရှိရယ်အရင်ကလီထိုးပြီးလုပ်တာမဟုတ်ဘူးတကယ်ကွက်ကြကြလေးနဲ့လုပ်တာဆိုတော့လေဒါလော့လေးကစခေါ်ကြရင်မိုက်တယ်ဟုတ်အဲ့တော့ဘယ်သူမှမလေးအဲ့လိုမျိုးဟိုအရင်ဟိုဟိုပို့ပြီးအားကြရဲကြိုက်တယ်ဆိုတော့အဲ့လိုမျိုးတော့မဟုတ်ဘူးဒါပေမဲ့ဒီကတင်းမော့ကောင်းကောင်းနဲ့လုပ်ထားရဲဆိုတော့တိတာရဲအဲ့အဲ့ဒါအဲ့အတွက်ဖြစ်တဲ့အတွက်ဟိုရုပ်ရှင်ဟိုပြရတဲ့ခါမှာလေဒီတင်းမော့တစ်ခုမြင်ရမယ်လို့ယုံကြည်ရဲနောက်တစ်ခါကျတော့အဲ့လို trailer မှာကြည့်လိုက်တယ်အကိုခါရာနဲ့မတုနဲ့လေသူအိတ်တလော့လေးဆိုလည်းရီရရောမတုဆိုလို့ရှိရင်လည်းပြင်မာလည်းဆိုရီနေရလေအာသာရန်ပိုက်ပြီးသားဆိုတော့အဲ့ဒါတည်းရီလေးရီရမယ်လို့ယုံကြည်ပါရောကျွန်တော်လူပြောက်ကိုရီအောင်လို့ဆိုတာတကယ်မလွယ်တဲ့ကိစ္စပါအဲဒီကေဟာသာဟာသာတော်လည်းခက်တယ်ကျွန်တော်ရှိမှလည်းအဲ့ဟိုမတုနဲ့အဲ့လိုဟာသာကားတွေရိုက်ဘူးရဲ့ခက်တယ်တော်တော်ခက်တယ်ဟိုလူကြည့်ရပြိတော့ရီအောင်လို့ဆိုတာလေမလွယ်ဘူးပေါ့ကျွန်တော်ဟာတာအရင်ကြိုက်တာကျွန်တော်အဲ့လိုရုပ်ရှင်ကြည့်ဖို့ရွေးချယ်ကိုတွေထားပါတော့ရုပ်ရှင်သွားကြည့်မယ်လို့ဆုံးဖြတ်ပြီးတော့ရုပ်ရှင်ကိုသွားရဲရုပ်ရှင်ကမှာဟာတာကတရေကဒရမာအဲ့လိုမျိုးစုံနေလို့ရှိရင်ကျွန်တော်ဟာတာကိုကျွန်တော်ဦးစားပေးရွေးဘာလို့ကျွန်တော်ဟာတာအရင်ကြိုက်တယ်ဒီကားလေးကိုကျွန်တော်ဟိုဘယ်လိုပြောမလဲဟိုဟိုချစ်သူခင်သူတွေမိသားစုတွေအကုန်လုံးနဲ့လာကြည့်ပေးပါဘာလို့လဲဆိုတော့ဒီကားလေးကရှိရမှာပါဟုတ်